မင်္ဂလာတော်ပါဠိတော်တို့အချင်းခံ၍ဟောကြားတော်အရှုခံနဲ့အရှုခံတန်တမ်းအမှတ်၄တရားတော်ဤတရားတော်ရှိကိုဟောကြားဒီမနာကြားကြသည်သည်သစ္စာ၄ပါးမြတ်ရာကိုပိုင်းခြားထင်တဲ့တိမြင်တော်မူသောသောလောကထွတာတပ်ပေညုမြတ်စွာဘုရားရှင်ဘုရောမြတ်ကြီးဘုံတော်အာယုံရုပ်ပေတော်နမောတတသုံးချင်းဖြင့်ညီညာဖြတ်လျာရှိကိုကြောကြပါအောင်စုနာမတတ္တာyeah.
สุวิมาเอกานะเนวิญญาณเดสะวิรณะเนตนาเดสะธัมมาวาเนสาติเดสะนัยยะมุลาสุวิมาจนาเนอเวสะวะโตวาสุวิมากิเลกาโวธัมมาโววิบากาโวกิเลกาโวธัมมาสุวิมาSugandhaya,
ိတ်တံဥပန္ဒနာသတ္တဝါဆိုတိမအပြေဟဲ့တဲ့အတွင်ဟဲ့တဲ့ဆောင်ရဣန္ဒေနေယအပြေဟဲ့တဲ့မာယောဆိုတိမယေစေဈာစေနံစေစာစေယာနာကောင်းစေအတွင်ဟဲ့တဲ့ဆောင်ရဆိုတိမအာလုံးပြောပါစေလေ။ဘုရားရှင်ပါ။ဘုရားရှင်ပါ။ဘုရားရှင်ပါ။နော်။
မြင်ရတော့လို့စလို့ပြောခဲ့တယ်နော်တရားဟာမြန်မြန်ပြီးဖို့လိုရဲ့လားလိုပါဘူးမှန်မှန်လေးကြည့်ဖို့လိုအပ်တာကတော့လို့ရဲ့ဟုတ်ပါလားရဲ့အကျော်ဟိတုပစ္စယအာရမဏပစ္စယဆိုတာဆိုတာဟိတုပစ္စယအာရမဏပစ္စယအတိပဲတိတဲ့ပုဂ္ဂိုလ်ကနည်းတယ်တချို့ကဒါများပြောသေးတယ်တို့မိုးကုတ်တရားကိုလေမိုးကုတ်ရမ်းတုတ်တယ်အကြည့်စမ်းအဲအကြည့်စမ်းပြောခင်ရသေးတယ်တို့ကြီးတို့ရမ်းတုတ်တဲ့နေရာများပါလိုက်ပါပါဘုရားကတော့မိုးကုတ်ရမ်းတုတ်မိုးကုတ်တရားဆိုရင်မနာတတ်ဘူးတဲ့ပါဠိမှာပါတော့ကော့လို့တဲ့အဲ့တော့ဥပ္ပေသရာတော့လည်းပြန်ပြောနေတယ်အဲ့တော့ပော့တယ်ဆိုတဲ့တခါတခါမှနေလေဘေးကိုဂဲစက်ပြီးတော့နာအဲ့တော့တလုံးလေးလေးပါဠိတော်လေးချက်ပြောတာကျွန်းပြန်အောင်ပြောနေရဟုတ်ကဲ့လားပါဠိတော်ထက်ကရာတိုင်းဒီကဆက်တာချုပ်လို့တော်အောင်လို့လိုအပ်တဲ့နေရာမှာလိုအပ်တယ်လို့ဆရာတော်ဘုရားမြတ်ကတော်အောင်လို့တော့အနည်းငယ်များပါဠိတော်ထုတ်ခဲ့ဆိုတော့တဘာဝအာမယုတ်တိရှိရှိပြောရဟောရခရဟောကျမ်းဂန်တယ်လေမလွတ်မှပါဌာနောကိုအပ်တယ်လို့မတိနဲ့တရားဆိုတာပြန်ပေါ်တက်ပြီးတော့ပြောနေတာပြောနေလို့ရရဲ့လားဒီခက်တာကနားလေသဘောပေါက်ရမယ်ဟုတ်ပြီနော်အဲ့တော့ကောင်းပြီမတိရတတော်လို့ပြောခဲ့တယ်အဲ့တော့ဘာလဲဆိုတော့ရည်ချက်မရအလုံးပြောပါလေရည်ချက်မရဒုတိယကလောဆောင်ချက်မရဟုတ်ပြီဆိုတော့နောက်တစ်ချက်ကနီးစင်ငယ်မရအဲ့တော့အလုံးမနဲ့ခုလေဟုတ်ပါဘူးတရားသခင်တကုလို့ရဖောင်ဒေးရှင်းအဲ့ဒီ၃ချက်နဲ့တတော်ကိုလက်ကင်ခါလာဟုတ်ပြီနော်အဲ့တော့ရည်ချက်မရမလောဆောင်ချက်မရနီးစင်ငယ်မရအဲ့တော့နီးစင်ငယ်မရမနဲ့လောလောဘွတ်တွေဘုန်းတော်ဓမ္မရတိတာချမ်းတဲ့ကြီးကချက်တ်ပြေးလိုက်တော့စီကံကြံများဖြစ်တဲ့အဲ့ဒီဆိုယိုးစာအောင်တာလေးတည်းအရေးကြီးတယ်ကျွန်တော်ထပ်ခါတာပြောမယ်အဲ့ဒီဆိုယိုးစာအောင်ကဘုရားကတော့ကံဩကာသကတော့ကံဒီမပါဘူးလားမြတ်စွာဘုရားကိုတောက်တော်ရေရန်ပန်စီနီးကတ်တာလည်းမပါဘူးလားအေးယောဂီတို့တခြားတရားသကန်းတွေကျွန်တော်မပြောရအောင်အဲယောဂီတို့ဒီဉာဏ်တရားသကန်းမှာဒါတွေကိုအချိန်ကြာကြာပြောရအောင်ဟုတ်ပြီနော်ကျေးဇူးတင်ပါတယ်ကိုကြီးလည်းပြန်တွေးပြတာဖြစ်တာပေါ့ဟုတ်လားအဲ့တော့မဘုရားတောက်တော်ကြီးကျန်ပန်ကတ်တယ်ယုတ်ပြီးတော့အဲ့ဒီဆူးထဲမှာမပေါလာပါလားပါပါဘုရားအဲ့တော့မဆူတဲ့လို့ရှင်ဘုတ်တုတ်ကြီးခြံနေတဲ့ဇောက်ကိုလန်ပြီးတော့ဆူဟုတ်လားနောက်မောင်တို့ဒီမှာညတိပိုင်းဆရာတော်အလုပ်တဲ့တရားမတော်မဲဆူရင်လည်းပဲတော်အောင်လို့မောင်တို့ဟိုမှာစက်ကန်ဆရာတော်ဟိုအဲ့ဒီတော့ကနေပြီးတော့မှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဟာအနာတာရီဘဝကုနေရဇာကြီးတော်အဲမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဟာရှုပ်ကိုကုသောဘုမြတ်ဆုံးတော်ကြပါဘူးဆိုတော့မှာအဲ့ဒီဩကာသကတော့ဂျိုးပေးရနိုင်ဆိုတာဟုတ်လားညနေပိုင်းကျတော့တောက်တော်ကြီးချမ်းပန်းပန်းကတော့ဆွမ်းတော်ပန်းတော်ကပ်ဘူးလေအဲ့ဒါလေးပဲကြွားသွားတယ်ဟုတ်လားအရဟတာရီနဝကုနေအရဟံချီတော့ကိုဝါသောကုန်တော်တို့နဲ့တမန်ကရာပြည့်တော်မူသောအဲ့ဒီမှာစပြီးတော့မဲဆော်ပြရအောင်တောက်တော်ကြီးချမ်းပန်းကတော့ယောဂီတို့ဉာဏ်နဲ့နမူလေးစိုက်ပါလို့လို့တာနော်အဲ့တော့တောက်တော်ကြီးချမ်းပန်းလို့မဲဆော်ပြကြောတဲ့ချိန်မှာတရားမပိမဲ့ဆရာတော်ဘယ်နေပုံမှာရှိရလားရှိပါဘူးအဲ့ဒါလေးပြည့်သတိထားတရားဟောမယ့်ဆရာတော်ကဘုရားတို့မြတ်စွာဘုရားနဲ့မြတ်စွာဘုရားရှင်ကိုရုဏာကြီးကိုတောက်တော်ကြံမတ်ကတ်နေတဲ့အချိန်မှာဘုန်းတော်အလဲဆရာဆရာတော်ဘုရားများကပလင်ပေါ်မှာကြိုရောက်နေတာရှိလားရှိပါဘူးဗျာအဲ့ဒါဆိုအယုဒိတာမှာဆုံးတော်တွေနော်မြတ်စွာဘုရားကိုယုဒိမြန်လို့ရှင်ကိုကိုရုဏာရှင်တော်ဓမ္မကရိကဆရာတော်ဘုရားများကပလင်ပေါ်မှာခန္ဓာလာပြီးထိုင်မနေဘုန်းတော်ရိတ်တာရဲ့လှုပ်ဆောင်ချက်ကလေးတိထားဖို့နော်အဲ့ဒါပြီးတော့မှချင်းမနှစ်ဆုံးတစ်ချက်ခေါက်မှာဒါကြက်ဒါကြက်ဆိုဆရာတော်ဘုရားများနဲ့တော့ဦးဇင်းတော်ကကြာရဆရာတော်ဘုရားကဲ့မှာစီစီရင်ကဲ့မှာစီတို့ကမြေတာမပေါ်လာပေါ်ရတော့ပါဘုခင်ကျွန်တော်အောင်းမိတယ်နားကြီးလို့တော့ပါလေဆရာတော်ဘုရားကဲ့မှာတော့ဆရာတော်ကတော့မြေတာကတော့ခင်ကျွန်တော်အောင်းမဟုတ်ဘူးယောဂီတွေကအလကားအနေအားနေစကားများနေလို့နားကြီးလို့ပေါ်လာတယ်အဲ့လိုတဲ့တဲ့ပြောမှရအောင်လို့ဘုကလည်းနော်ကဲစဉ်းစားအဲ့တော့အလုံးလုံးတဲ့တယ်တော့ဘုသူ friend နဲ့သူသူ့ရဲ့လုပ်ငန်းစဉ်သူ့ရဲ့လုပ်ထုံးလုပ်ရေးတွေဆိုမရှင်းလားရှင်းလားမရအောင်လို့အဲ့တရားစမ်းနေဝင်ကြတယ်တရားလို့ပြအတုချတယ်ဆိုတာယောဂီတို့ဖြည့်ပြင်ကြမယ်ဘာလို့ရှင်လို့လဲဘာလို့ရင်ရင်မကြောက်နဲ့ဘာလို့ရှင်လောအဲ့ဒိဋ္ဌိလိုရှင်တဲ့ယောဂီတို့ရောအောင်လို့ရှင်လောကတရားစမ်းလာဝင်တယ်ဆိုတာဒိဋ္ဌိလိုရှင်တဲ့အတွက်ဘာလာလောက်တာလဲလို့ဘယ်နီးစက်နဲ့လာယူတာခါတော့အားလုံးကဘာလာယူတာလဲပြန်ပြောမယ်စမ်းတဲ့ယောဂီတို့မှတ်ပြအောင်ယောဂီတို့တရားစမ်းနေဝင်ကြတယ်တရားလို့ပြအတုချတယ်ဆိုတာဘာလို့ရှင်လို့လဲရေပြောပါလို့ဇင်းလုံးအဲ့ဒါနိဗ္ဗာန်လိုရင်းနဲ့တော်အောင်နေဘုန်းတော်တန်တရားဝေကင်းရမှာထွက်မြောက်ရမှာကြောင့်လုံးလုံးနဲ့ယောဂီပုဂ္ဂိုလ်တွေကိုဓမ္မနန္ဒီဘုဂောယိတာတမ်းနဲ့ကြည်ရတော်အောင်တွေနိစ္စနစ်တွေမပေးလာပေးလာရဲ့ဘာနိတဲ့နဲ့စနစ်လဲတေနိတဲ့နဲ့စနစ်ရေပြောဘာနိတဲ့နဲ့စနစ်လဲနေနီးချိန်တည်းကတော့တော်အောင်တော့ဆရာကြီးတွေဟလာတေနီးလာတတ်တာဟုတ်ပဲနော်အဲ့တော့တရားစကားဝင်လို့ဆိုဘာနီးလာတဲ့နာရင်ရောပါဠိလာတနာသိပါဘူးသိပြီလာတနာအဲ့တော့
ဲဆိုရုံးစာတော့ပါတယ်ဆရာတော်ကမနက်ကမိတ်ရှိတယ်ဟိုကျွန်တော်လာသွားတော့အာယုံလို့ပို့ပြီးတော့ကိရေးတယ်ပိဒနာရေးတယ်ဘုံရံတော်ယောဂီတွေကဆိုရိုးတွေတယောက်မှမရကြသေးဘူးအစမပြေဘူးတဲ့မင်းဆိုရိုးတွေလမ်းသာချပေးတယ်ဆရာတော်မမပြားလို့မနေ့တော့ငါပြားပြီးတော့တနာရီနဲ့တနာရီတနက်တက်လိုက်တဲ့အချိန်မှာရှုမြတ်တရားခန္ဓာငါးပါးစပေးလိုက်ပြန်ရံတော်ယောဂီတွေတော်ကြောင်ပြီးတော့ကြည့်ပါလေဗျာမတော်လားတော်လားရေဟောတော်လို့ပဲရံတရားစကားဝင်တာမဟုတ်လားရေဟောသူများတဲ့သူများတွေထက်ကိုတော်လုံးလို့ဟုတ်လားရေရံတော်ယောဂီမှလူကြီးများစွာမရှိလားရှိလားဟောအဲ့ဒီများစွာနဲ့350ရောက်ပြီဆိုနည်းနည်းတော့ဘုံကံမှာမဟုတ်တာဟုတ်တယ်မလားဟုတ်ပါတယ်ခင်ဗျာကောဘုံမေးကောဘုံကကောင်းပြီအဲ့တော့စိုးရိုးစားပြီးတဲ့ခါမှာဘုံတို့မနပိုင်ပုတ်ပန်းကိစ္စ၅ပါးအဲ့ဒါလေးလည်းငူစိုက်ပါအဲ့တော့เนาะအချိန်တိုင်းအချိန်တိုင်းယောဂီတို့ကိုယ်စားလို့ကြည့်တယ်ဘာလဲဆိုတော့ဥိန်တော်ကလေယောဂီတို့ကြီးမောင်းခောက်တယ်ခောက်တယ်អော်ရတယ်ဒါအလေးပဲရှိတော့သူ့ခင်ဗျာလေးတနာပါတယ်နော်ယောဂီမန္တရာမန္တရာကျမတို့ရဲ့ခေါင်းကြီးတွေလည်းပြပြပါတယ်ခန္ဓာကိစ္စလည်းပြင်ဆင်ဆောင်ရွက်ပြီးစီပါလားဒီမှာလည်းတို့ကြောက်ရမရပြီးကြပါရဲ့ဒီစားတာတက်ကလေးလို့ဆိုအပ်ပါလေယောဂီတို့မရှက်ဘူးလား။ဘာရှက်တာလဲ။ဟုတ်ပါလား။အဲ့မှာလိုက်ဆိုကျမတို့ချက်တန်ချွလွင်ကျမတို့ချက်တန်ချွလွင်ခန္ဓာကိစ္စယောဂီပြင်ခန္ဓာကိစ္စယောဂီကျမတို့ချက်တန်ချွလွင်ကျမတို့ခန္ဓာကိစ္စယောဂီပြင်ခန္ဓာကိစ္စယောဂီပြင်ဒီမှာတုတ်ချက်ခေါင်းကနေယောဂီတော်အလာဒီမှာအော်မခန္ဓာကိစ္စအပေါ်ပါလေးဒီကိုအိတ်သားညဝဝိလလာတော့အသေးတယ်တွားရလိုက်ကိုကားနဲ့လိုက်ကိုမလို့တော့ယောမှာသူတို့ကမဝင်းရလာတယ်ယောဂီတရားဟိုးနောက်စားနေမှာသူတို့ကားနဲ့လာပြီလို့တော်သေးတာဟိုလိုဆိုလို့ရှိရင်ကျောင်းမှာဟိုကျောင်းကကျဲတဲ့အခါကျတော့ဟိုကျောင်းလေးကဟိုဓမ္မဂရိကသာမန်နဲ့ဖတ်တာနဲ့တရားမလဲဆောင်ရောက်တယ်အဲ့ဒါတဏှာကြီးပြည့်သွားတယ်လုံးပြည့်နေမှာအခုကြောက်ရုံကျမတို့ကခောက်ပြီးပြီဆိုတာနဲ့ကိုယ်ခန္ဓာကိစ္စအပေါ်ပါအလေးကင်ကွက်ကိုပြင်အောင်မလုပ်လားလို့လားဟုတ်ပါဘူးအဲ့တော့နှစ်ချက်ခောက်ရင်ဓမ္မယုံနဲ့ရောက်ပြီလားဖြစ်ပြောပြီးတော့ကိုယ်ကစပြီးတော့နှစ်ချက်ခောက်ဘယ်နဲ့ရောက်ပြီလားလဲနှစ်ချက်ခောက်ပြီးမမဟုတ်ဘူးနော်နှစ်ချက်လည်းခောက်ယောဂီလည်းဆုံးပြောနှစ်ချက်လည်းတော့ဗာလည်းဆုံးလေကျန်ခဲ့တဲ့ယောဂီဓာတ်ငွေ1000တက်ပါကိုယ်ကစပြောပြီးဒီကမှအချိန်တိုင်းအော်နေရယောဂီတော်မင်းကြာတော့တုတ်ရက်လာဟုတ်လားသူယောဂီမန္တရာကတော့ခင်ဗျာစီမောတုံးချက်ခောက်ပြီးပြပါတယ်ဒီခန္ဓာကိစ္စနဲ့ဆက်ပြီးစီမောရမှာပြေတော့ကြာမင်းရပြေးကြပါရင်ဒီစားတော့ခင်ဗျာအချိန်တိုင်းအော်ပါလေရှာပတ်တယ်တော့ကြာတော့ဟုတ်လားယောဂီတော်အမှနေ့လျာဆက်တော့ပြောမောင်ကြီးပြောပါအောင်နဲ့ဆက်တော့ဗျာယောဂီတွေဟုတ်တဲ့အဲ့တော့ကြီးမောင်တုံးချက်နှစ်ချက်ခောက်မှပြီးတော့ခါကျတော့တရင်အချက်ချင်းရောက်တယ်ကြီးမောင်ကခောက်ပြီးတော့ဒီမှာတနာရင်ချိန်ပြေးလို့တရားဝဲဆက်နေပြီးတော့ယောဂီရဲ့လက်ရောက်တော့ကအဆောင်ထဲမှာကျင်ခဲ့တယ်။တရားမှာကျင်ခဲ့တယ်အလေးကျတယ်တောင်ကိုကနေပြီးတော့မှအဆောင်တန်၎င်းကိုပိတ်လိုက်တော့ယောဂီကထဲထဲမှာကျင်ခဲ့ရောအကြိုက်ပေါ်အဲ့တော့တို့ကဟုတ်လားဘာလို့လဲဆိုတော့ HMA ဆောက်ဖတ်ကြတာကဂိမ်းဆော့ကြဆော့တာဟုတ်လားအဲ့တော့မောင်တို့မယ်တို့စီကံပြတာမောင်တို့မယ်တို့ကတောင်မရှိလားရှိလားမောင်တို့မယ်လို့စီကံပြတဲ့ပြခုစရာစပြောအဲ့ဒီစီကံတင်းတင်းကြပ်ကြပ်ကြိုင်ပါပြီဆိုတဲ့ကြောင့်ပြီးပြီးပြောကြပါတယ်။ဒီဟုတ်လားပြန်ညံ့နေတယ်။ထိုင်ထလို့မယ်လားချက်တာ။ဟုတ်ပါလားကျွန်တော်ကိုယ့်အကူဝရိယလေးထိုက်ဖို့မလိုလားလို့လား။ဒီလိုကျွန်တော်တို့ဆရာတော်တင်တယ်လေတရိချာဝရိယဆိုင်ပညာနဲ့ချီမပြောလားပြောလိုက်။ကျုပ်ကအဲ့ဒီစာပိုင်းတွေပါလေလေ။ဒီပညာနဲ့ချီဆိုတော့တော့မိအင်းပညာနဲ့ချီဆိုဖြစ်နေအောင်ပါ။ဒီအပြင်ကလည်းကြည်လာပြီလားမသိပြောနော်ဟိုတော့ရဲ့ရှင်ဟောအညာမှာမိအေးဆိုတဲ့ကမ္မတယောက်ရှိတယ်အဲမိအေးသူကသူ့ယောက်ျားကလေသူ့မိန်းမကအမတန်ချစ်ချာရိုးလုံးလို့ရိုးလုံးလို့အဲ့ကြတော့သူ့ယောက်သူ့မိန်းမကအမတန်မှအလုံးနှုံလို့ချောင်လို့သူ့မိန်းမကသူ့မာခဲ့တယ်ငါမန္တလေးတော့ငါကိုကူးသွားအောင်လဲငါအရာဝင်နေကြောင်းတိုင်းငါခန်းကြီးတော့ငါကြည့်ပြအောင်ငါမင်းကမင်းသွားတယ်လားတယ်စားတယ်နဲ့လေဟုတ်ကဲ့ပါတော့ပြင်းနဲ့ငါလေးစာပါခဲ့မယ်မင်းအဲရပြမင်းပညာနဲ့ပညာနဲ့ပညာနဲ့စာပြပါလေလေအေးကောင်းလာပါပြီတော့တော့သွားတာနဲ့ချုပ်တော့သာကတူတူမသိလိုက်တာပါမယ်တော့ဟဲ့ယောက်ျားလူတွေကရှေ့ဟာနေခီးသွက်နောက်တည့်ရကိုပညာကိုတော့ခေါ်လာတာပဲပညာနဲ့နေဆိုကိုပညာတော့ခေါ်လာဘယ်သူတော့ခေါ်လာတို့ယောဂီလည်းဒီတိုင်းပြန်လာ။ဟောပြန်လိုက်လား။နောက်ဝိမမင်းစင်ပြီလား။ဟောဒီကနေ။ပြပါတော့တော့တော်ပါတဲ့တိုင်းကျုံနေတာပဲ။လွတ်နေတာလို့တော်ပညာနဲ့နေစေဟုတ်တယ်လေ
ကိုပညာလာပါဦး၎င်းနေနေမိအီလေးတယောက်ရယူနုံလို့လေဘာဖြစ်လို့လဲယူယူရောက်ကြီးယူသေးလားကဲကောင်းပြီအဲ့ဒါတော့တော့နော်မနက်ပိုင်းဆူသွားတယ်ဆိုယူယောက်ကြီးတို့ဆိုပြပတ်စောတယ်ဆိုယူဆိုတာမနက်၄နာရီခွဲနဲ့၅နာရီခွဲတင်းတန်းမှာယောက်ကြီးပုပ်ပါကိစ္စ၅ပါးဆိုမရှိဘူးလားရှိပါဘူးမနက်တိုင်းပြီးရောရအောင်လားယောက်ကြီးတို့ကတောက်တော်ကြီးချင်းဖရာကတော့တောက်တော်ကြီးချင်းပတ်ကတ်ပြီးတာနဲ့အလဲကြတောင်ဝကြဆိုတော့ယောက်ကြီးပုပ်ပါကိစ္စ၅ပါးအဲ့ဒီမပြောလို့မပြောရင်မသိလို့မလို့ဆိုတော့ပြောပြရအောင်နော်ပုပ္ပကိစ္စကဘာပုပ္ပဆိုတော့ရှိမှုဆိုတာကိစ္စဆိုတာလုပ်။ဘာလဲဆိုတော့တရားမထိုင်ခင်တရားလုံးလုံးအောင်လုပ်။တရားမထိုင်ခင်ရင်လုံးလုံးအောင်လုပ်အလုံးပဲမျိုးရှိတယ်။အားမျိုးရှိတယ်။ဘာမျိုးရှိလဲ။အဲ့တော့တပိုင်းပြုပြန်စံပါလိုက်လေ။တပိတော်တို့အိအန္တငါးပါးယုံနာ၅ပါးတို့ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးနဲ့ဂျေဇုတော်ရှင်အက္ခမဟာပန္ဒိတာဘုဂောဆရာတော်ဘုရားကြီးအားလူရန်ပိုင်းရှင်ဘုရားမြတ်စွာဘုရားနဲ့ပြည့်စုံဆရာတော်ဘုရားကြီးကိုမနက်၄နာရီခွဲကနေစတင်ပြီးတော့မှဒီခန္ဓာကိုယ်ကြီးကိုဘလူးလားလူသလားရေးရေးလူရဘောပါတဲ့ယောဂီတွေကတော့ဟိုဆက်ဆက်ချင်းရောက်တဲ့ယောဂီယောဂီဘာမောင်းဝနေတဲ့ယောဂီမျိုးကြတော့ဘလို့ထင်လိုက်ယောဂီဘန္တရောတို့အေယမတာညာမလောမျက်နှာနဲ့တင်ချပါလောလို့တရားဝင်မဖွင့်ခင်၃နာရီခွဲလောက်နဲ့အထာရေချိုးနေတာအဲ့ဒါယောဂီဘာမောင်းဝလားခေါ်ပါပါမွားရတယ်ယောဂီပါပွားတယ်ကျွန်တော်လက်ချက်ခောက်တာတော့ပုတ်ပုတ်မလုပ်သေးဘူးအဲ့ဒါပါတော့စားပြည့်ရင်ပါတယ်ယောဂီဟောအစိုးရတန်းတို့ကအဲ့ဒါဒါဘာကြောင့်ပြောရတာလဲလို့ပြိပက်တရားသခန်းတိုင်းမှာဒီရဲ့အခက်ခဲလေးတွေဥစ္စာတို့အများကြီးတွေ့ရတယ်တရားသခန်းဝင်တရားလုံးအတုတင်မှန်ပါတယ်ကျွန်တော်ဟုတ်လားဟောအခက်ခဲချီပါဘူးအလိုက်ပြီးဖို့လည်းမလိုလားလို့လားမှန်ပါတယ်ဗျာတရားလုံးပြောမသိဖို့လို့လည်းအဲ့ဒီလိုလေပြိတ္တချုပ်ယောဂီအစိုးရထားရေတဘွားဘွားလောင်ချိုးအလိုက်ထားချင်တဲ့ကြီးမြင့်နေဟာ6ကြိမ်ကြိမ်မြင့်ကန်ဖွာဆိုသူတယောက်ထားတယ်တဆောင်းလုံးမအိပ်ဖို့လာချက်ထားဟုတ်ကလားအဲ့လိုယောဂီတွေကရှိလားရှိလားရှိပါဘူးအဲ့တော့မသိတတ်လို့ပြောရတာပဲအဲ့တော့လုံးလုံးပြည့်နေမှာစီးနဲ့ကန်နဲ့နီးနဲ့လန်းနဲ့ရှိဖို့မလိုလားလို့လားမှန်ပါတယ်အဲ့တော့ဝင်လို့လုံးဆောင်ပြန်မယ်အဲ့ကြည်မောင်းတဲ့ချက်ခောက်ရင်ယောဂီတို့ဓမ္မအောင်နဲ့ရောက်ပြီလားဖြစ်ရမယ်။တစ်ချက်ခောက်ရင်ဆရာတော်ကကြွပြီးတော့တရားဟောပြီ။အဲ့တော့ဟိုပုံလို့တာနေရိတ်တာလည်းအများနဲ့ပြောတယ်။တစ်ချက်ခောက်ပြီးတော့သိကြတဲ့ဆရာတော်ကပလင်ပေါ်တက်ပြီးတော့တရားဟောနေပြီ။ယောဂီတို့မျက်လုံးနဲ့မြင်ချင်တယ်။အဲ့ယောဂီကဟိုပေါက်ကဝင်လာဒီပေါက်ကဝင်လာအဲ့ဒီကကျတော့ပြိတ်ပဲ။တရားတော်ကိုလည်းမယုံသေးရမရောက်ဘူး။ဟုတ်ပါဘူးခင်ဗျာ။စမ်းကြည့်တော့ပေါ့။တရားဟောပြီးတဲ့ကိုယ့်ဆရာသမားဓမ္မဂရိကဆရာတော်လည်းမယုံသေးရမရောက်ဘူး။ဟုတ်ပါပြီခင်ဗျာ။တော့ဥစဉ်တော့တော့ပြည့်ပြည့်တန်တာပြောတယ်။တစ်ချက်ခောက်ပြီးမှဆိုတော့ဓမ္မိုင်နဲ့ပြေးမှုပဲ။လေကလေးရောက်ပြီလေကလေးမှတရားပြေးမှာ။စီကံလားစီကံလား။အဲ့ဒါမှလို့ဒီလိုကျန်ဓမ္မဒန်ဒီဆရာတော်ပြောတော့ဟိုတီထောင်စင်ဟိုလောကရဲ့နေပေါင်း30ကံဓမ္မဒန်ဒီရေးတာကြောင့်တိုက်ချင်ရင်လို့စတင်ပေါ်ပေါက်လာကြတယ်ဆိုတော့ဟောဝါဒပေးတာရှင်း။မပေးတာလဲဆိုပြီးတဲ့ဓမ္မဒန်ဒီဘုဟုရိတ်တာကဩဝါဒပေးတာမပေးရင်အမေတောင်လက်မခံဘူး။ကျန်တာတော့မပြောနဲ့။ဩဝါဒအမိမမိလို့ရှင်ဘသူတောင်လက်မကောင်လဲမရပါဘူး။သူကတော့တထင်းမလို့သောတော့ဝန်ကြီးမလို့မရအောင်ပြိတ္တ။မျက်နှာကြီးမျက်နှာငယ်တို့ရိတ်တာမှာလိုက်ရလား။မရပါဘူး။အဲ့ဒါသဘောပေါက်ပါ။ဟုတ်ပါဘူး။အလုံးမှာလာနာပြိတ္တရဘာလို့ရှင်လို့လာတာလဲ။မရပါဘူး။ကြောသားရင်သားမခွဲကြဘူးရိတ်တာမှာအလုံးမှာတန်းကျူပဲ။မရပါဘူး။ဟုတ်ပြီနော်။ဒါလေးကိုတပတ်ပတ်မှာကျမတို့ကတော့ရန်ကုန်မြို့ရံမို့ကျမတို့တချီမို့ကျမတို့ကဘသူတပီမို့ကျမတို့ကဘလူတာမို့ကျမတို့ကဘသူမို့လို့လို့ပါအဲ့တော့ကျမတို့ကဘသူမို့ပဲဝါမို့လက်မထောင်လာတဲ့ယောဂီညံ့ညံ့အိပ်ရလိမ့်ပါတပတ်ပတ်သလားဟုတ်ပါဘူးဗျာဒါအရေးကြီးဆုံးလဲစီကံနာကြီးလို့ပြောပါအရေးဆုံးလဲဟုတ်ပါပါတယ်အเจ้าမကြီးလည်းဒီမှာအများကြီးမပေါလားပါလားအဲ့ဒီအเจ้าမကြီးတွေပြိတ္တအเจ้าမကြီးတွေပဲဆိုလို့တို့ကဖွင့်ဒုက္ခံလို့ရတာအမေကြီးအမနောက်မှာကျောင်းမကြီးရေပုံများကြီးရှိတယ်။အားလုံးကပြိတ္တလို့လိုလလမျက်မျက်လုံးလုံးတာသနာတော်ကြီးကိုလေးစားမမြင်သလိုတံမိုးထားလို့တာသနာစီကံတိုင်းအားလုံးအလုံးလုံးနေကြတယ်လို့ပြောလို့မရလိုက်ရလား။ကျမတို့ဘုသူမကျွန်တော်တို့ဘုသူမဟဲ့ဒီမှာပြိတ္တဘယ်လူကြီးဘယ်အသားဝဲဘယ်တကာတကာမှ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 အခွင့်လူကံလူများစားနိုင်တယ်လာလာမျိုးဟုတ်ကဲ့လား။အဲကိုကကိုအဲ့ဒီသိစေတဲ့နဲ့ငါဝင်လာပြီးတော့မှတရားလိုရင်လို့လာပြီးကိုကလိုရင်လို့လာလို့ကျွန်တော်ခွင့်ရမလို့ကိုကကိုရှက်ပါဝင်ပြောတယ်လား။ပါလေဒီမှာဘုရားကအကြောင်းမှကြီးလေဒီမှာတရားဝဲထဲမှာအများကြီးမပေါလားပါလားအခုအတူယူပါပြိတ္တာဦးဇင်းတို့ပြောချင်တာ
ဟုတ်လားသူတို့ကဘလို့နေသူတို့ကဘလို့ထတို့ဘလို့စားသူတို့ကဘလို့အားထုတ်နေလဲကိုသိရမယ်ဟုတ်လားအရေးကြီးတာတဲ့ပြိတ္တာဘာလို့ရှင်လို့လဲနိဗ္ဗာန်လို့ပြောဘာလို့ရှင်လို့လဲအဲ့တော့တဲ့ဘုန်းကြီးတို့ပြောရတဲ့လိက္ခာတွေကမ္မဋ္ဌာန်းတိုက်ပြီးတော်တော်များများနာမည်ကြောက်ပုံကြီးကြောင်းပြတာဒါတွေအများကြီးပါတယ်ဘာကြောင့်လဲဆိုတော့မျက်နှာကြီးမျက်နှာငယ်တွေလိုက်ကြတယ်ဟုတ်လားပြောပါလိမ့်မယ်အဲ့တော့မျက်နှာကြီးမျက်နှာငယ်လိုက်တဲ့ပြိတ္တာလိက္ခာကတိုးတက်မှလားဆုပ်ယုပ်မှလားသဘောပါရဲ့လားတန်နာကိုချစ်ခင်လေးစားမြင်လို့တန်ဖိုးထားတဲ့ပုံကိုယ်စပရိတ်တာအဲ့ဒီအစင်လေးတွေကိုနားလည်ဖို့ပါဖို့လိုတယ်။သဘောပါရဲ့လား။ကကမင်းကတော့ဟောကျင်တာကအရှုခံပဲရောက်မှလည်းမသိဘူး။စတက်လာတယ်ပရိတ်တာရောအာလောကစီးပြီးတော့လာတာဆိုတော့ကောင်းပြီ။နော်အဲ့လိုအာလောကစီးလို့လည်းဘုန်းကြီးပေးတာကလူမုံများတာ။ဘာမုံများလဲ။ပြန်ရရတော့မကြောက်ပဲဘာမုံများလဲ။အဲ့တော့ပြောပြအောင်ပဲပြောပြအောင်နော်။ဘုန်းကြီးကလည်းတော့ပရိတ်တာ Facebook ကိုတော့ကြားလာတယ်online လည်းမတက်ဘူးအဲ့တော့ online မှာ online ပုံပါတယ်ဘုန်းကြီး account နဲ့သုံးကစီတက်ခတ်ခံရတယ်ကိုလည်းမသုံးခွင့်နဲ့မနှိမ့်ညံ့နေရတဲ့ပရိသတ် account နဲ့ဘုန်းတစ်ခုတက်လာတယ်ဘာလဲဆိုဥကိဒရာအသေးကွဲနေတဲ့ post တင်လာအသေးကွဲနေတဲ့ရုပ်လာကြည့်ပါဦးဟုတ်ကဲ့အဲ့တော့ဒီဆက်ရတကာတကာမှလည်းဘုန်းဆက်လည်းဘုန်းဥကိဒရာဘာဖြစ်တာတော့နဲ့ဘာဖြစ်နေတာတော့နဲ့စင်ပြားလူဖတ်တော်ပါလားအေးဖတ်တော်ပါဘယ်လိုနဲ့ယူမှလည်းတန်းနေလေးနဲ့အဲ့လိုတက်ခါတက်ခဲ့ကြည့်တာနေရင်ထိုင်နေတာဒါပေမဲ့လွတ်ပါစေပြိဿပြုသူအတ္တဖြစ်သူဟောင်းပေါ့ဟုတ်ကဲ့လားကိုလိုလိုမပြောနဲ့တည်တူစံတော်ကြားရင်တော့ဘိုးဆိုးပတ်ဆက်အခက်ခံရနေတာဟုတ်ကဲ့လားအဲ့တော့ပြိဿပြုသူစင်လူသားတော့ကြောက်စရာမကောင်းလားကောင်းလားအဲ့ဒါတော့ယောဂီတို့ပါသေးလားမပါပါဘူးခင်ဗျာကဲကောင်းပြီဝင်နေကြတော့သူကံတရားခန္ဓာမှန်မှားလေအဲ့အဲ့ဒီခန္ဓာငါးပါးပြောမှပါတယ်လေရူပခန္ဓာဝေဒနာခန္ဓာဉာဏ်ခန္ဓာသိက္ခာရခန္ဓာဝိညာဉ်ခန္ဓာခန္ဓာဘဏ္ဍပါခန္ဓာငါးပါးကပြိတ္တရေတခြားကြောင့်ရတာလားအကြောင်းတရားကြောင့်ရတာလားအဲ့တော့ခန္ဓာငါးပါးအကြီးဆုံးတော့ဘာနဲ့ပါလဲရုပ်ခန္ဓာဘဏ္ဍပါနာခန္ဓာဘဏ္ဍပါကိုယောဂီကြောင့်ပုံတိလို့တော်သေးတာဘုရားတို့နေမှာတရားစပေါ်တာခရင်ပြည်နယ်ဘောမစပါဘူးကေသလားအဆောင်ပိုင်းကြီးထောက်ထားပြီးတော့ပြောတယ်အဝိဇ္ဇာနဲ့တဏှာရေကံဥပါဒံကံကြောင့်ယုံနာပေါ်ဟောတာပေါ့ပေါ်ပြီးတော့အဲ့မှာပြိဿသမုဒ္ဒေနဲ့တရားဒီလိုပဲရှင်ပြည်နယ်တရားဟောပြီးတော့ခရင်မကြီးက60နဲ့ခုလေးနေတယ်တရားနာလာညနေကျတော့အာမမပြရလာတဲ့ဆရာတော်တွေတရားဟောကောင်းချက်အေးတော်တော်လေးကိုငါတို့ကိုစောင့်ပြောနေတယ်အဲ့ဖို့လို့တို့သူတို့ကရင်ချင်းချင်းပြေးတာပေါ့အဲဗမာဘုန်းကြီးပါဟောလည်းမပြီးအရင်ကောက်ဗါလည်းဟောတာတော့သူ့ဘေးမှာရှိတဲ့ဝိုင်းဝိုင်းကြီးရှိတယ်လေစဝိုင်းစဝိုင်းပရိသတ်ဘောပဲစဝိုင်းခေါ်တယ်ပြောပါစဝိုင်းလေတိုင်းရင်သူဆိုတော့ပြောတတ်ဘူးသူ့ဘေးမှာရှိတဲ့ဝိုင်းဝိုင်းကြီးရှိတယ်လေအေးအဲ့ဒီဝိုင်းဝိုင်းကြီးထောက်ထောက်ပြီးတော့ပြောတာငါတို့ကိုစနေတယ်လို့ပဲငါတို့ကိုဘာလုပ်တယ်လဲအမှန်ကတော့အမှန်တိုင်းပြောတယ်လို့တဲ့တယ်မှန်တယ်လို့ပြောကြတာအရိုးရဲ့ခြင်းတွေလိုပဲအားကောင်းတယ်ဗာတရားလေးသူသူကောင်းလေးကိုပြီးစဉ်းစား။ဩတဲ့ပလတ်စတိတ်တမတရား။တရိစ္ဆာသံပတ်ကိုပြောင်းပြန်ပြောတယ်။အဲပရိစ္ဆာသံပတ်ကိုပလတ်စတိတ်တမတဲ့ကိုင်။ပြီးတယ်မလောက်မယ်။အဲ့ဒီမှာတဲ့ဆရာတော်ကတဲ့သူဝိမာန်ရှိတယ်တဲ့။စောင်းဝိုင်းနဲ့အလဲကောင်းကနှလုံးကိုဒုက္ခလေးနဲ့တွဲတွဲပြီးတော့ပြရတာ။လေကောင်ကနှလုံးဆိုဘယ်နဲ့ဘူးပြောတာလဲသူပြောလိုက်မှာပဲရောက်သွားမှာပေါ့ဗျာအလေကောင်ကနှလုံးဆိုဘယ်နဲ့ဘူးလဲအေးဒုက္ခနဲ့တွတ်တွပြီးတော့ပြတာငါတို့ကိုဆဲနေတယ်လို့ပဲအဲ့တော့ဆဲတာလားအမှန်တရားပြောတာလားဟုတ်ပရိသတ်မန္တာပြောလိုက်လဲကောင်းရဲ့လားကောင်းတယ်ပြောမှာပဲဘူးလဲမယောဂီကဘယ်နည်းရရလဲအဲ့တော့နည်းရရပဲအဲ့တော့ခဏနေရပြန်လာတယ်စုံရိုးနေအလွတ်ရတာဘူးလောလားလောလားမိမာတော့ဒုတိယကြိမ်ပြောပြီအဲ့တော့ဘုန်းကြီးတို့ဒီမှာယောဂီနံပါတ်7ကိုထင်ကြရုံကမှတောင်းမယ်ဘယ်နှယောက်ရှိတယ်ဆိုတစ်ကနေဘယ်လောက်ရှိတယ်ဆိုတော့အဲ့ဒီစင်းရဲတဲ့အတိုင်းပဲယောဂီကမှနံပါတ်1ဆို1 2ဆို1အ3ဆို3အဲ့ဒါနံပါတ်ကိုယောဂီနံပါတ်ကိုပေါ်လိုက်တာလည်းအဲ့ဒီယောဂီကမတက်ရပြီတော့ဖြေရမယ်ပြောပါရဲ့လေအဲ့တော့ဖြေရမယ်ယောဂီကသူ့စိတ်ထဲမှာတွေးတယ်လူမသိဘရားမှန်းမလားဘူကိုကြီးကငါတို့လုတ်ကြံနေတာလုတ်ကြံတာလားတရားရစေတာလားညာတို့နော်အမေရိကန်ကြီးတို့ရဲ့ပြည်တည်ဦးကြီးတိတ်ခါပြောတာမောင်တိတ်ခါကြီးအဲ့မှာသူမ
ဘုရားမှာစပြီးတော့တရားဟောတဲ့အခါကျတော့သူကယောဂီတွေကသူကမေးချာပေါ့မေးတာပေါ့မေးတာပေါ့အဲနေ့လယ်ပိုင်းဆိုပြိတ္တိုင်သမင်းစားပြီးတဲ့အချိန်ဆိုတော့အိမ်ငိုက်လားအိမ်ငိုက်လားအိမ်ငိုက်ပါဘူးယုံပါတယ်ခုယောဂီတွေချစ်တယ်တော့အိမ်ငိုက်တဲ့အချိန်ဆိုတော့လေယောဂီတွေတနာတဲ့အခါကျတော့အမေးချာတယ်ခန္ဓာမယပါသစ္စာနောက်ကနေမပါအောင်ရှက်တာကွာနာမယဘာသစ္စာနာမယဘာသစ္စာဘုရားဘုဒ္ဓတို့ထိုင်နေကြတယ်တိတဲ့ဉာဏ်ကနာမယသစ္စာတည်ထားတဲ့ကိလေသာတွေကနာမယသစ္စာနောင်ခန္ဓာမလာလာကနာမယသစ္စာသစ္စာမနဲ့ချက်တယ်နာမယဘာသစ္စာတို့ခန္ဓာရထိုင်ရင်ပိုခြင်းလဲပိုပါဘောမနာခြင်းလဲနာမယမသိခြင်းလဲသိပါဘူးကိုယ်နဲ့ရတယ်လားချမ်းသာလားစည်ရဲလားသိပါဘူးအဲဒါကြောင့်ဒီထက်ခါတက်ခါပြောတာလွတ်မရဘူးလားရခန္ဓာမယဘာသစ္စာနာမယလိုမေးရင်တော့မှန်တာပေါ့ခင်ဗျားတို့ဥဒိက္ခယမေးချလိုက်တာဒုက္ခယပါတ္တဇာအဲ့တော့အောက်ကယောဂီကလည်းအာတော့ရှာတော့ထပ်ပြီးတယ်မရှိပါစံတ္တဇာပါဗျာဟုတ်တယ်လေဒီမှာဒုက္ခယပါတ္တဇာဆိုတော့အောက်ကယောဂီကပြည်စရာမရှိဘူးထပ်ပြီးတယ်မရှိပါစံတ္တဇာအခုလေယောဂီတို့တရားဝင်မေးမတရားကအစုကပြည်ညာတန်တန်ဆရာတို့ပြရတဲ့တနေ့3-4ချိန်ဟောဘလာယောဂီတို့ဆရာတို့ပြဘလာမြစ်တာစေနာနာဆရာတို့ယောဂီတို့အမြင်မနော်ဒီလောက်ပြင်းမှန်းတဲ့တဲ့ကိုတရားပွဲ3ပွဲရအောင်ဟောတယ်မနေ့ကဆရာတို့ပြောတယ်ဘုံဘုံဘုံနားပါအောင်ဗျာပြီးတော့တစ်ချိန်တစ်လေးလေးဆွမ်းနေမှာပမာမယ်အော်တဲ့ဘာယောဂီတွေအားတဲ့ကမြင်မှာဖြစ်တာအစဉ်ကြီးတာတဲ့မင်းတို့လည်းပဲပြင်းမှန်းတယ်တဲ့ဘုံဘုံကိုလည်းပြောပါမယ်နှုတ်မနာဘုံဟောမယ်ပြောတယ်ဆရာတို့နော်နှုတ်မနာဘုံပြီးတော့တက်ပါမယ်ဗျာဘုံနားပါဗျာတဲ့ဘုံကိုလည်းယောဂီတို့တည့်ကိုဆရာတော်ပြောတယ်တည့်ကိုသုံးပွဲမဟုတ်လားဟုတ်လားဟုတ်ပါဘူးဗျာအင်းယောဂီတို့အဲ့ဒါလေကိုယ်တိုင်ကလည်းငုံဆိုင်ပြီးတော့လုံးမှာပေါ့တရားကျင့်တယ်ဟုတ်ပါလားတရားတက်တယ်ဆိုဒီမှာပြောစရာပေါ်စရာမလိုတော့အောင်ကိုပဲယောဂီတို့ဟောကိုကသတိထားဟုတ်ပါနော်ကဲသွားကြပါစို့အဲ့တော့ခန္ဓာ၅ပါးမှာတော့ရုပ်ခန္ဓာဘယ်နှပါးလဲဉာဏ်ခန္ဓာဘယ်နှပါးလဲတော်တော်တော့ဒီခန္ဓာ၅ပါးကခန္ဓာဆိုတာဘာလဲလဲအပေါင်းစုခန္ဓာဆိုတာဘာလဲဒုက္ခဒါရီတိခန္ဓာအားရပေါင်းစားတယ်ဒုက္ခတွေပေါင်းစားအားရပေါင်းတာလေဒုက္ခတွေပေါင်းစားလို့တခြားလားခန္ဓာလိုက်အဲ့တော့ဒီမှာခန္ဓာငါးပါးပါပြည့်တဲ့ရုပ်ဖြစ်ကြောင်းတရားလည်းမရှိဘူးလားနာမည်ကြောင်းတရားလည်းမရှိဘူးလားဒီဖြစ်ကြောင်းတွေရုပ်ဖြစ်ကြောင်းတရားကဘယ်နှပါးလဲကဲပြောကြည့်အောင်ပါလေကံစေကုသုပါရပြောပါဦးကံစေကုသုပါရနာမည်ကြောင်းတရားဘယ်နှပါးဘာနဲ့ပါလဲအာယုနဲ့ပါလားဒီပြောပါလေခန္ဓာငါးပါးကျွန်တော်တို့ဒီခန္ဓာငါးပါးကြီးမှာရုပ်ဖြစ်ကြောင်းတရားတွေမှာကံတရားမပါဘူးလားပါပါစိတ်လည်းပါပါဥဒုလည်းပါပါအဟာရလည်းရုပ်ဖြစ်ကြောင်းတရားမှာလည်းပါလေစဝိုက်တိလင်္ကာမှာပြောရတယ်ကံကြောင့်ရုပ်နဲ့ပေါ့မပါဘူးလားပါပါကံကြောင့်ပါပါလေဆက်သွားရင်တော့ကံကြောင့်နာယုနာယုကြောင့်ကံဆိုတာမပါဘူးလားဆိုရှင်နာမလည်းကံကြောင့်နာယုနာယုကြောင့်ကံဆိုတာပြိတ္တိုင်ဘာလို့ပြောတာလဲဆိုတော့ကိုယ်ချက်ပြီးတော့လိလာလေကံဆိုတာစေနာပဲစေနာဆိုသင်္ကာရကံစေနာသင်္ကာရကံစေနာစေနာဟာကံပဲအဲ့တော့စေနာကံကံဘုန်းကြီးတို့ပါဠိလိုတော့ကံမစေနာပါဠိလိုတော့ဘာလဲကံမကံမကိုမြန်မာမှုပြုတော့အလုပ်ပဲဟောကံကိုမြန်မာလိုပြောတာဘာလဲအလုပ်ဒီရဲ့ပြောအလုပ်ဒီကံဒီအလုပ်ဒီကံဒီဘာလို့ဒီရေဒီကိရုပ်ချောတယ်ရုပ်လာတယ်ဘာနဲ့ဆိုင်အသားမဲတယ်ဆိုတော့ဘာနဲ့ဆိုင်အေးယောဂတူပြောတယ်ဘာနဲ့ဆိုင်သဘောပါလားလေအဲတရားနေရာကောင်းကောင်းမွန်မွန်စားနေတောင်းနေတယ်ကွာပတ်စံရှိတယ်စားလို့မရဘာနဲ့ဆိုင်ကွာတိတ်ကဘူးသွားညစ်ပတ်တာမှမမှီတာဟုတ်လားတရားနေရာပြိတ္တပတ်စံရှိတယ်ဝယ်အားစားရတောင်းရတော့ခင်ဗျာပြောဘာဘာဘောကြောတည်ရမှာဘာပြည့်စားစားဘာစားစားဘာပြဒနာမှမရှိဟုတ်လားဘုံဘုံမှာပြည့်တယ်ဘာစားစားလို့ပြန်စားမသိလို့လားစီလို့လားလောလောလို့လားချက်ကလာကြည့်နေရတယ်အစ်ကကများဘာကိုသွားမကောင်းကြတာမှမသိလားကံကြောင့်နဲ့ရုပ်လေကံကြောင့်ပါလေအပြည့်တယ်ကံဆိုတာပါလေအလုပ်အလုပ်ကောင်းရင်ဘာကောင်းမလဲကံကောင်းရင်ဘာကောင်းမလဲဘုရားတို့မြန်မာလူမျိုးတွေနဲ့ပြည့်တယ်အဲ့ကံဆိုတဲ့နေရာမှာနည်းနည်းလေးဒီမှာစုကံတရားခန္ဓာ၅ပါးထဲမှာဖြစ်ပေါ်လာတဲ့ကံလေးကိုနည်းနည်းပြောကြည့်အောင်အဲ့ဒါဟိုမြန်မာလူမျိုးတွေပြိတ္တပြောင်းလိုက်တော့ပြောစုဆက်ဆက်တဲ့နေရာမှာကောင်းကောင်းမွန်မွန်ပြောတာရေဟိုပြောမလဲအပေါက်ဆူဆူပြောတာရေခင်ဗျာများတယ်ပေါက်ဆူဆူ
တော့ပါဗျာ။ဒါလို့ပါတော့။တော့ပါကြာ။ဟုတ်လား။တော့ဘုရားတို့နိုင်ငံတကာလည်းယောဂီတို့လည်းရောက်နေတာပဲ။ဟုတ်လား။ဘုန်းတို့လည်းသွားနေတာပဲ။အိုဘက်ကဆွစ်ဇာလန်တို့အော်စတြေးလျတို့စင်တနီတို့တာတာခဏပြေးပြေးအောင်ဘုရားဒီနားမှာပြောကဘာမှာဟိုအငယ်ဆုံးတိုင်းကြီးဖြစ်တယ်ဗျဘုရားဘာကောက်ဖို့ကြည့်တယ်ဟုတ်လားဟိုးရှိရှိဘုရားဟိုစစ်တရီးလေးစစ်သားလာနေမှာပြောနေဒီမှာပြိတ္တဒါတို့ဒီမှာဘာကောက်ဆိုတာကျောင်းကျောင်းသားလေးအင်းဦးနဲ့ချင်ချင်ခုနေကြတာဟုတ်တယ်မဟုတ်ပါလားဗျာတော့ဘုံမေကွက်ကိုဖြေတယ်လေဒီလားပဲအဲ့တော့ကျွန်တော်တို့ရေသူများနေနေကဘသူပဲမြင်မြင်လိုက်တာတဲ့ဈေးဝယ်လာတဲ့ကဆာမန်လေးစိတ်ကဝန်းနေသူချင်းအာဆာမန်ခါနမလို့ပြောတော့ပါသင်္ခလာပါရှင်သင်္ခလာပါခင်ဗျာဟုတ်လားတို့ရန်ကုန်ထဲမှာအလိုပြောနေကြားဘူးလားအော်ညမလူလူတွေဆိုတော့ပြောပါတော့ကံကြောင့်ယုံနံပေါ်ကံကြောင့်ပါလေကြောင့်ရကြောင့်ချိုချိုသာသာရည်ရည်ကြီးကြီးပြောရင်အောက်တန်းကျတယ်လို့ထင်နေလို့လားခင်ဗျာဘယ်ညင်းလို့လုပ်ပါဟုတ်ကဲ့လားဟုတ်ပါဘူး။ဟိုတခင်မျိုးကြီးပါလေ။ဟုတ်ပါဘူး။ဒီအောင်နေချက်စီရတယ်။တော့ပါလား။ဟုတ်ပါဘူး။ဒီတော့ဆက်ရှိရတော့ပြန်ဖြစ်အောင်မပူပါဘူး။ဒါကြောင့်ပြောရတယ်ဥပ္ပေသနာဟုတ်တယ်တပည့်တော်ကလည်းရှင်ပြန်အောင်လည်းစိတ်ပူတယ်တဲ့။ဘာလို့လဲဆိုတော့ရှင်ပြန်ပလဲဝတ်တက်လာရင်တပည့်တော်ကအားရတယ်။ဘာလို့အားရလဲဆိုတော့ပုံမှန်ဥဒ္ဒနာလာရဲ့။ဥတုမင်္ဂလာရဲ့အရှင်ဘုရားရဲ့သုံးပါးသာပြုတော်နာရယ်အရှင်ဘုရားတစ်ခုခုဖြစ်သွားမှာတပည့်တော်ကြောက်နေအဲ့ဒါမပူနဲ့ကြံတဲ့အမျိုးသမီးဆိုတော့ငါစိတ်မသာဘူးလို့မန္တလေးဆိုတော့ယူပဲကြံတာတော့တော့ပြိတ္တကုံစင်းလုံးကြီးလို့စိတ်မသာဘူးပါချီမန္တလေးဆိုငုံယုံကြုံယုံကြွေရတယ်တော့ကုံကြသိမပါဘူးလေနော်ပိဿာတော်လောက်ဝယ်ထားပြီးတတလုံးဝယ်ကြရအစ်ကိုဝိုင်းတယ်ပြောတာမသိလို့နေမယ်မသိလို့ပေါ်ချုံမသိလို့ဒီတရားနာနာလောက်ချင်လို့မှာကဲကောင်းပြီတော့ကံကြောင့်နဲ့ရုပ်ပြောပါလိမ့်မယ်ကံကြောင့်နဲ့ရုပ်သူပြိတ္တစိတ်ကြောင့်တရားနာတယ်မရှင်းလားရှင်းလားလေရှင်စိတ်ချောင်းကိုကြည့်စားမရှင်းလားရှင်းလားဟုတ်ကဲ့ဟောကိုကပြောနေတာကဓမ္မယုတ်ဟလာကုကလေးတွေဘုန်းကြီးတို့ကြားနေရနော်ကိုယ်စဉ်လမ်းသာမဖြစ်တော့ဟိုသူကကိုထင်မှန်းတာမပြောမှန်းထားလေဟိုဗါလဲကုံတို့တွေဘာသာတွေမှမြန်မာထားလာမရတော့တက်ကိုကိုကိုတက်သေးတဲ့ဟာနဲ့မှကြားနေရတယ်လို့စိတ်ကြောင့်တည်ရပြောပါလေလေစိတ်ကြောင့်တည်ရကံစိတ်ဥတုတယ်ကျွန်တော်တို့ယာလီဥတုမမြတ်တဲ့ကျွန်တော်တို့ကျွန်တော်တို့မြန်မာနိုင်ငံအရန်ပူတဲ့ခါကျတော့အုံတော်ကျော်တွေပြက်ပြီးတော့တည်ကြတာဟုတ်ပါလားအာဟာရတဲ့အသက်ဉာဏ်စာဥစ္စာကံစာမှာမတဲ့တာများများစားများများတည်ပါပဲမတဲ့တာများများစားပါလေပဲမတဲ့တည်ပါပဲဘုန်းတို့တကယ်ချင်းဆရာတော်တပါးကြီးနဲ့မဂရိကတပါပဲတော့စီယူတွေများပြိတ္တတစ်ခါတစ်ခါတက်900ကျော်600ကျော်ဟောကောင်းစင်းနဲ့တွေ့တယ်ရှင်ဘုရားသတိထားတော်မူပါစီယူသမားဝတ်သားနဲ့တက်လာတက်ပါအဲ့အဲ့ဒီဆရာတော်ဘုရားဝတ်သားတော်အစီလုံးမှာစားတာကာအဲ့တော့ပြိတ္တရှင်ဘုရားရေမဖို့မှန်တယ်ဘုရားရှင်ရောဘုရားဘုရားသာသနာပြုလို့လုပ်နေတယ်များများရှိမှသိတယ်ဘုရားအခုပြိတ္တပလင်မော်တက်တဲ့သူ့မှာသူ့တွင်းပြီးတော့လာတယ်ညာဘွယ်လေးဆိုလို့ရှင်ဟုတ်ကဲ့ဆရာတော်သတိပေးပါနဲ့ဘုမောဘုရားလို့မလုပ်ပါနဲ့တိရုပ်ပညာနာနာပြောတာနော်ဒီလိုကြရွေးဆရာဘုရားခင်ဗျာစီယုအမ်တန်ဆိုးတယ်ဘုန်းတော်လည်းအမ်တန်ရင်းနေတယ်ဖုံးမာနဲ့ပြောလို့မရအောင်အာဟာရဘာလဲလဲအာဟာရကုကုကိုလည်းဆုံးမာတယ်ကွာဘာလဲဆိုဥပိ္ပဒရာတော့ကုန်းအမ်တန်ချက်တဲ့ဘုန်းကြီးတွေနော်သူကပြောတယ်ရှင်ဘုရားနဲ့လာတာမတတ်ရုံနဲ့ကုန်းမစားတယ်ကို့ချက်တာတော့ကုန်းမစားဘဲနေတယ်အဲဒီမဲ့ခုယောဂကခန္ဓာကိုယ်ကပြိတဲ့ဖောက်ပြန်လာပြီဆိုတာလက်မခံတော့သူတို့ကုန်းစားတယ်လေဖုံးတယ်ညသမ ्या ကျေရှင်ဗျာလက်တပတ်တာလေးရှင်ဗျာရေမလီတရားဟောကြောက်ကောလို့မြင်တယ်ခန္ဓာရတော်ရိဒလေးရဟောရတော်ရိညာသူဘာကြောင့်လဲမလီတဲ့မတည့်တဲ့စားစားဟုတ်ပါကံစေဥရုပ္ပါဒပြောပါလေလေကံစေဥရုပ္ပါဒစားနေတယ်အာတပိဩကေကိုယ်ရံလေးကောက်သွားတယ်ပြီးထွေးရတယ်သူသူအရေးကြတာကိုကိုယ်ရံလေးအမြဲတမ်းပြောတယ်ဆိုတော့နော်ဟိုကိုင်းဒီကိုင်းရဲဆိုတော့အောင်းတဲ့ပစ္စည်းတွေမပါအောင်အမြဲတမ်းကိုယ်လည်းဟောနေတာဟုတ်လားဦးဇင်းတို့မဟုတ်လားဟုတ်လားတဲ့မပြတ်ဘူးဒီကိုညို့မနေ့ကလည်းဇင်းတို့ကဗရီယာပဲရောက်သွားတဲ့ခါတော့ကိုကိုယ်တိုင်လည်းမြင်တယ်စီးရကြီးကြီးပြန်လာမယ်တော်တော်ကြီးညာကြီးပဲစီးရကြီးကြီးဆိုတော့ဘိုးတော်ကြီးတွေနဲ့ခုနှစ်လုံးရှစ်လုံးဦးဇင်းတို့ကတက္ကမပဲတော့နတ်စည်းကြီးလောက်တာမှကြည်ကြည်တာမှသန္တာဒီစင်းနဲ့အဲ့တော့ဒီစီးရကြီးကြီးကိုဘိုးတော်ကြီးနဲ့လောင်လာတာဟာဘာလို့လောင်ကြည့်လဲ
နောင်ထားတဲ့စီးရွက်တွေကျတဲ့တော့ကြာရှိခံအောင်လို့စီးရီစင်ကကိုယ်တိုင်မြင်ခဲ့ပြရတာလည်းမစားမနေလား။နောက်ကွန်ဒီဟောတော့အဲ့ကွန်ဒီဟာပြိတဲ့မူမတအဲ့ဒီစီးရီထည့်ရတယ်။အပေါင်းလို့မိုးကရောက်တော့ဘုကုမှာကျတော့တဘာဝကွန်လို့ရကွန်ဒီတွေတိုင်းတော့တော့အဲ့တဘာဝကွန်ဒီစားတဲ့လေချုပ်ဟုတ်လား။တဘာဝကွန်ဒီစားတော့လည်းပါတယ်လေ။ဘုကုလူစားကြည့်ပါလား။လွတ်နေလဲလို့အဲ့ပရိသတ်ကြီးမစားတဲ့အစားစားကိုကိုယ့်ရဲ့အတ္တဉာဏ်စားဥစ္စာဉာဏ်စားထိမ့်သိမ့်မလို့လားလို့လားအဲ့တော့ခန္ဓာငါးပါးပရိသတ်တစ်ခုပြီးတစ်ခုဟောက်ပြန်ပျက်စီးလာပြီဆိုတော့ကံစိတ်ကိုလို့ဟာတာကိုယ့်ရဲ့ပရိသတ်ဉာဏ်လေးနဲ့လည်းထိမ့်သိမ့်မလို့လားလို့လားအဲ့တော့ရူပခန္ဓာဘယ်သဘောရှိလဲဟောက်ပြန်ပျက်စီးတဲ့သဘောဟောက်ပြန်ပျက်စီးလာပြီဆိုတော့ဝေဒနာမခံစားဘဲမြန်မာခံစားမှာခံစားရပရိသတ်မကောင်းတာမကောင်းတာလည်းသိတယ်ကောင်းတာကောင်းတာလည်းသိတယ်တိရက်နဲ့မပြေမှုဆိုတာအတိထောက်ကတဲ့အဝင်နဲ့လူမိုက်လို့ပြောလို့မရဘူးလား။ဟောတင်္ကာရခန္ဓာပြိတဲ့လူစိတ်ဆိုတာဒါကကံဆိုတာလည်းအလုပ်ဒီကံ။ကောင်းတာလုပ်ရတယ်မကောင်းတာလုပ်တာလူဆိုတာဘယ်ဟာများလဲ။ဟောလူဆိုတာများတယ်ကောင်းတာလုပ်တာများတယ်။ကောင်းတာပြိတဲ့မစစ်ဆိုကြတာပြိတဲ့လူတို့တဘာဝကိုကဘဝတစ်ခုခုဆိုပြိတဲ့ဟေးဟိုဘယ်လိုပြောမလဲ။ချင်းမုန်းခဏရခဲ့ရခဏကြိုက်တာပြောအဲ့မှာပြိတဲ့လူလူတဘာဝကိုကဟိုချင်းမွန်းတာကနေနေကဲ့ရဲ့ခန္ဓာဒါဒါဒါမကောင်းတဲ့ဘက်ကိုတွဲလာတာအဲ့တော့ဝิญဉာဏ်နဲ့ခန္ဓာတဲ့တရားနဲ့တရားပြိတဲ့ကံကြောင့်နဲ့လည်းကြောက်ကံဖြစ်ပေါ်လာတဲ့ဒီခန္ဓာ၅ပါးရှုကံတရားတို့ဒီအကျိုးပေးလာကလေးကိုကဉာဏ်နာပြိတဲ့တော့ဟုတ်လားတိုးတက်ပါလေအမြင်မှန်လေးဆိုတဲ့ခစ်ကြီးတဲ့မှာဟိုကတော်တော်ရေးဟိုတိုးတက်တယ်လို့လည်းပြောလို့ရတာပြောစမ်းရလားတိုးတက်တယ်လို့ပြောလို့မရဘူးလေဘာကြောင့်လဲဆိုတော့စိတ်ပိုင်းဆိုင်တာလေအောက်ရောက်လာဟုတ်လားဟိုလမ်းဘက်ဆက်သွေးတွေကောင်းလာလို့ဘာကောင်းလာကြောင်ဒါလောက်ကိုပြောနေကြတာပြိတဲ့ဟုတ်လားကိုလေးနေတာလည်းဒါကိုချစ်တာပြောနေသူပြောကြတာကတဘာဝတိယမှာအာဂမယုတ်တိကြကြကြည့်ကြပါစို့ဆိုတိုးတက်ပါလေဘာတွေတိုးတက်လဲမျက်နာတွေအလပြင်းတက်လာတာတိုးတက်တာပေါ့ဟုတ်လားဤဒီပြသောဘဂဝါရတမန်တမလို့ဆိုတဲ့ပြောတတ်တယ်ဘာသာကြီးအတိညာတွေတစ်ဖြည်းဖြည်းနဲ့လဲပါတာဟုတ်ပြီညီအင်းအောက်ကကြောက်ရွံ့ပြီးဟူ ਈ သလားဟောတာဟုတ်လားဟုတ်လားအောက်ကကြောက်ရွံ့ပြီးတရားနာနေတဲ့အပေါ်ဖလန်ဖလန်ဟောတယ်အဲ့လိုပြောပါရဲ့အဲ့တော့ရှိတာခန္ဓာဘဏ္ဍပါလေအရှုကံတရားခန္ဓာဘဏ္ဍပါလေဒီခန္ဓာငါးပါးကြီးကမြဲရလားမြဲပါဘူးရှင်ရှင်းပြီးတော့အဲ့ဒါပဲချမ်းနဲ့သိရမလားမြင်နဲ့သိရမလားနောက်ခန္ဓာဘဏ္ဍပါရောက်တယ်မြဲပါဘူးရှိတာခန္ဓာဘဏ္ဍပါလေကနနာကအလိုလိုရတာအကြောင်းရကြပါဘာအကြောင်းနဲ့အကြောင်းနဲ့ဆိုတော့အကျိုးလိုလိုက်ရမလေးအကြောင်းနဲ့အကောင်းနဲ့ဒီအဲ့လိုကအဲ့လိုကတရားဟောတရားနာပါဇက်ကြီးတွေပိတ်ပြီးတော့တောတာပါပါဇက်တွေပိတ်နေတယ်ဟာအကြောင်းနဲ့အကောင်းနဲ့အမှားနဲ့ဟုတ်ဒီမဟုတ်ဒီမှန်ဒီအမှန်ဒီအဲ့တလို့တိပြီးမှလုပ်ဟုတ်လားဒီလိုပဲအကြောင်းနဲ့အကောင်းနဲ့အမှားနဲ့ဟုတ်သည်မှန်သည်ဘယ်လိုသိရမလဲ။ကိုင်းချာသိရမယ်မမတွေဘယ်လိုသိရမလဲ။ကဲဒါအဲ့ဒါနဲ့တော့လက်တွေနဲ့ပိုင်းနေမှာ။သူတို့တရားဟောလဲလွယ်တာမဟုတ်။နော်။ကိုင်းချာသိတယ်အောင်ကြိုးစားတာ။ပြီးတော့မှအော်ငါတို့လုံးလုံးလေခန္ဓာဉာဏ်ရောဝိပဿနာတရားရှုခဲ့ချင်းချင်းဒါဒီပရိသတ်နောက်ကလိုက်နေအောင်ကြိုးစားတာ။ဟုတ်လားအဲဆိုကြပြိတဲ့မခုတ်တဲ့နေရာကျတော့တက်လွယ်လာယောဂီတို့ကဟဲ့ဒီဘခန္ဓာငါးပါးနဲ့ဘာသိအောင်ပြန်မတက်လားချက်တက်လာပြောခုပြောနေနေမိတာခန္ဓာငါးပါးတို့ဘာကြီးတွေမှတ်သားတယ်သူကတရားကတော့ဆွတ်ရတော့လေမင်းတက်တော့ချက်တက်ကြတော့ချက်တော့ချိန်မှန်တရားခန္ဓာငါးပါးတို့ဒီမှာရူပခန္ဓာချက်တော့ချက်တယ်ခဏနေမိပြီးတော့ဟုတ်လားခန္ဓာဘာမရောက်လို့လဲမရောက်လို့ညာရောက်လာပြောလာယောဂီတို့ခဏပြန်တော့လိုက်တယ်ဩဆယ်ဆက်တနိုင်နဲ့ဆက်တနိုင်ဆိုတော့ဗျာမောရနာတင်နေပြီးတော့ကဲရောက်ပြီမန္တရောင်းလို့လူရှင်တို့မှများလည်းအတ္တဟာရဘောဒနာများကိုလူခံဖို့ပြီးသုံးဆောင်နိုင်ရအတွက်သံဃာတော်ရှင်ဉာဏ်များမှာဥစ္စာတို့အာရဘောဒနာဆောင်ကိုကျွမ်းသင်ကြရအောင်လို့အာရသာမြေယောဂီတို့ဘလာလာလာအတော်ရဲလာတဲ့နေရာမှာဆိုတော့စောက်စည်းအင်းတွေအိမ်တွေနိုးကြတော့ယောဂီတို့ဟောပါလာတဲ့မှာမပါဘူးလားတော်တော်များများတော်တော်ကတော့အိမ်တွေရှိတယ်စားတဲ့ခါအိမ်တွေမရှိတော့ဘူးအဲ့တော့ဒီတိုင်ကကြည့်နေရတယ်လို့တန်ငါတော့တိတယ်ဗျာအဲ့ဇွန်းနဘဂန္တာလေးချွန်းချွန်းကိုကွာအောင်ပဲတချို့များစားတဲ့တောက်တဲ့များအမျိုးတွေများဆက်နေကြတော့ကြောက်နေမှာစားခိုင်ကြောက်နေကြတယ်ကြည်နေတာကောင်းအောင်ပွင့်မနေနဲ့ရောက်ကြည့်ပြောနေငါတော့နှခန်းပေါ်လာတယ်လို့ဟုတ်
ဘလိုက်တော့ဒီလိုတရားစကားပေါ်မှာတော့အမျိုးဆက်ဆံလို့သလားဟဲ့အမေတောင်တောင်များထွေရလေးပါရက်ပြီးတော့များပြောနေလဲကြတာဘယ်နေ့စချုပ်ခံမှမသိဘူးသဘောပေါက်သလားဟဲ့ခန္ဓာပေါ်ပါရောက်ကုန်လေကိုဘာလဲဆယ်ရက်ကြည့်ရောက်ပါပြီဥပနည်းရဘယ်နည်းကြံလေးလဲအေးနောက်တဲ့ရှိရမှာခန္ဓာဝဉာဏ်ရမှာပဲအဲ့တော်ပြီတော့မရဘူးနာရစိတ်လေတော့တော့လေခန္ဓာ၅ပါးဟာပြိတဲ့ပေးစမှာပါတဘောင်ကြီးဖြစ်ပြီတဘောင်ကြီးပြတ်တယ်လို့မှာပါပြောပါတယ်လေတဘောင်ကြီးပြတ်တာမဟုတ်ဘူးနော်ခန္ဓာ၅ပါးဟာဘယ်လိုလဲတဘောင်ကြီးပြတ်လာပြတ်လာတဲ့သဘောလေးတွေမှန်တယ်များတခြားလားရှုကံကားရေရှိကရှုကံရှိကရှုကံဒီကားကြီးချက်တာလက်ကြတာဒိဋ္ဌိပြုတ်ပြီးလည်းလည်းပြောမှာမဟုတ်ဘူးเนาะရှိကအရှုကံရှုကံမြဲရလားမြဲပါရှိပြီးတော့မြဲပါဘာတစ္ဆာသိတဲ့ဉာဏ်ကမြဲပါတစ္ဆာသိသွားတဲ့ကိလေသာတွေကမြဲပါတစ္ဆာနောက်ခန္ဓာမလာတာကမြဲပါတစ္ဆာမနဲ့ချက်တယ်အဲ့ဒီတစ္ဆာလေးချက်ကလို့ဖြစ်ပြမြင်မုန်းဆုံးတခြားလားသောတာပန်လားတော်တော်ဒီခန္ဓာ၅ပါးဟာတဘောင်းကြီးရှိပြီးပါတယ်လေရက်တဲ့ပါလေအညီနေနေပြောမယ်နာရစင်နေနော်ရက်တဲ့ပါလေဆိုခုမှလူတည်သွားတယ်ဆိုတော့ဟာဒီတော့ခါတော့တို့ရက်တဲ့ပါလေအတုပမတာကောင်ကြီးရဲ့ဟိုဘယ်လိုပြောမလဲဆိုတော့ရွာထဲကရက်ထဲကလုတ်နေတယ်လုတ်ပြရပါလေဆိုတော့အလောင်းကောင်ကြီးကကြံခဲ့တယ်ပေါ့ကွာရုပ်ခန္ဓာကြီးရယ်နော်ကြံခဲ့တယ်ဆိုတော့နာခန္ဓာကြီးကထွက်သွားဝိညာဉ်ကထွက်သွားတယ်ဆိုတော့ခွန်ရမပြည့်မစလဲနေတယ်ဆိုတော့အယူရက်ထဲမှာမရှိလားရှိလားဟိုယောဂီတို့သင်ထားပြီနော်ခန္ဓာ၅ပါးဒီပါလေတဘောင်းကြီးရှိပြီတဘောင်းကြီးပြတာရုပ်ခန္ဓာကျင်ပြီးနာခန္ဓာထွက်တယ်လို့ဘုရားဟောတယ်ကပါရတာတဘောင်းကြီးအဲ့ဒီကြောင့်မနဲ့ကြံမှာဟောမယ်အဲ့တော့ရက်ခိုင်ပါလေဒီသားရဲ့အယူကအယူမှန်လားအယူမှားလားဆိုတော့မနဲ့ကြံမှာသိရမယ်အကန့်ပြီးကနေနာယူစစ်လို့သားတို့ဟောအားလုံးပဲစိတ်ချမ်းသာခြင်းကိုချမ်းသာခြင်းအရံလုံးဤကြည်လင်တန်ရှင်းခြင်းပေါ့ပြေဆုံးပေးဒီဘောဟာဤခန္ဓာနဲ့ပဲအရိယာပုဂ္ဂိုလ်ပုဂ္ဂိုလ်မြတ်တော်အောင်ရတာအစစ်ကြီးပြည့်နိုင်ကြပါစေဗျာ။ဆရာရှင်များညညပြပြမေတ္တာ